မျိုးဆောင်ဥပဒေ၄ရပ်ပြဋ္ဌာန်းနိုင်ခဲ့တဲ့အတွက်ကြိုဆိုထောက်ခံမှုအခမ်းအနားကိုတနင်္လာနေ့တိုင်းတဝယ်မြို့ရွှေဝယ်သီးအားကစားကွင်းမှာမနေ့ကကျင်းပခဲ့ပါတယ်။ RFA သတင်းနောက်မတ်သီးမင်းစင်ကတင်ပြထားပါတယ်ရှင်။တနင်္လာနေ့တိုင်းဒေသကြီးမျိုးဆောင်ဥပဒေအောင်ပွဲကိုတဝဲခရိုင်ဘေးခရိုင်နဲ့ကော့တောင်းခရိုင်မြို့နယ်ဆယ်မြို့နယ်ကမဘာသာအဖွဲ့ဝင်တွေတိလရှင်တွေနဲ့လူပုတ်ကိုတွေတောင်းကနဲနဲ့ချီတက်ရောက်ခဲ့ပြီးတဝဲမြို့ရွှေတောင်စားစီရီကနေမြို့တစ်ဖက်စီတန်းလှည့်လေကရွှေဝယ်တီရီအားကစားရင်ပြင်မှာဟောပြောပွဲပြုလုပ်ခဲ့ပါတယ်မျိုးဆောင်ဥပဒေကိုမထောက်ခံသူနိုင်ငံတော်တမရဖြစ်ပိုင်ခွင့်အရေးအချင်းကန့်သက်ထားတဲ့ပုံမှန်59စာလုံးကိုပြင်ဖို့ကြိုးစားသူအမျိုးဘာသာသာသနာကိုမဆောင်လျှောက်တဲ့သူတွေကိုမဲမပေးဖို့မဘာသာဗဟုဥပဒေပညာရှင်ဦးဝေးပိုင်ကပြောပါတယ်ကိုယ်စားလှယ်အမတ်လောင်းတွေညာရွေးနေကြတယ်အခုမကြခင်မှာရေတော့အဲ့ဒီကိုယ်စားလှယ်လောင်းတွေတွေ့ရင်ရေကုန်6ခုကိုမဲလာရေကုန်6ခုကိုရေဝန်မဲပြီးတော့မှမဲပေးတယ်မပေးသေးစဉ်းစားပါလို့ပညာကနေအကြံပြုချင်ပါနံပါတ်1မဲခုံးကတော့တော်တော်မဲလောင်းကြီးတင်းမဲပါလားကိုယ်ဖွယ်ပါလဲဆိုတော့ပြက်ပြက်သားသားမဲပါဘုရားပါလားမောင်ကြီးမရှင်းတာပါလေဒုတိယမဲခုံးကတော့တော်တော်မဲကြီးရိုးဆောင်ဦးတွေကိုထောက်ခံပါလားလို့မဲပါဘာမှမဖြစ်မဲမဖြစ်ပါလေတတိယမဲခုံးကတော့တော်တော်မဲကြီးရိုးဆောင်ဦးတွေကိုတင်းကာွယ်စောင့်ရှောက်နေပါလားလို့မဲပါမဆောင်ကြဘူးဆိုရင်မဲပေးပါလေ။နောက်မေကုံးကတော့တော်တော်မကြီးဘေးကလေးကိုနိုင်ငံသားဖြစ်ဖြစ်ကန့်တထားတဲ့82ခုနှစ်ဥပဒေကိုတင်းနာအမတ်ဖြစ်ပြင်ဖို့ဆန္ဒရှိသလား။ပြင်မယ်ဆိုရင်မဲပေးပါလေ။နောက်မေကုံးနမနာမေကုံးကတော့တော်တော်မကြီးမေ59စာလုံးကိုမပြင်ဖို့သဘောတူလား။ပြင်မယ်ဆိုရင်မဲပေးပါလေ။သောသောမချောင်းမေကုံးကတော့တော်ကိုယ်စားလှယ်ကြီးမင်းတော်တော်မဖြစ်တို့မျိုးပါလားသာသနာကိုကာကွယ်ဆောက်ရှောက်မယ်လို့မင်းကလေးပေးနိုင်လားမပေးနိုင်မဲပေးပါနဲ့မဘာသာဘဟုရဲ့ဥဆောင်ဆရာတော်ကြီးဖြစ်တဲ့ရန်ကုန်မြို့အင်းစိန်ရွာမှဆရာတော်ကလည်းမျိုးဆောင်ဥပဒေကိုကန့်ကွက်သူတွေကိုမဲမပေးဘဲထောက်ခံသူတွေကိုသာမဲပေးဖို့တဝင်းလှော်ပေးဖို့ခဲ့ပြီးတဝင်းလှော်ကိုဆရာတော်တပါးကဖက်ကြားခဲ့ပါတယ်ဒီလူလူတို့အတွက်ပြောပြီးခက်ခဲရတာသောမျိုးဆောင်ဥပဒေဖြစ်မိလူများဘာသာချလူမျိုးချပဲလုပ်ပေးနေသူမျိုးဆောင်ဥပဒေတွေဟာတရားမျှတပြီးဘယ်ဘာသာကိုမှဖိနှိမ်ထားတာမရှိဘူးလို့မဘာသာဘဟုဥဆောင်ဆရာတော်တပါးဖြစ်တဲ့ညာနန်းဆရာတော်ကအခုလိုမိန့်ပါတယ်ဘုန်းဘုန်းတို့တွေ့လာတဲ့အချက်မှာအလုံးကိုသိစေချင်တာကမျိုးဆောင်ဥပဒေကိုလေ့လာကြည့်ပါဘယ်ပုဂ္ဂိုလ်ဘယ်ဖွဲ့စည်းဘယ်ပါတီဘယ်လူမျိုးဘယ်ဘာသာကိုမှမထိခိုက်တဲ့ဥပဒေဖြစ်ပါတယ်ငြင်းချမ်းပြီးတော့မြတ်တဲ့ညီညွတ်စေတဲ့ဥပဒေဖြစ်တယ်ဆိုတာအားလုံးကိုလည်းသိစေချင်ပါတယ်။အဲဒီလိုသိစေချင်လို့လည်းပဲသူအားလုံးတနိုင်ငံလုံးပေါင်းပြီးတော့ရန်ကုန်မှာသူ့နောက်ကွင်းမှာလုပ်မှာဖြစ်ပါတယ်။အဲဒါကတော့အကြီးအကျယ်၄ရက်နေလုံးမှာ။အဲဒါအဓိကရည်ရွယ်ချက်ပေါ့။မမြတ်တော့ဘူးလို့ထင်နေတဲ့သူတွေအတွက်သေချာလေ့လာကြည့်ပါ။မြတ်တော့ပါတယ်။ဘယ်သူမှလည်းမဖိထားပါဘူး။တချို့ကဘာသာကြားတွေကသူတို့ကိုဖိနှိပ်တယ်လို့အားငယ်တယ်ဆိုတဲ့ပုံစံမျိုးတွေလည်းသွန်နေကြပါတယ်။ငယ်ပါနဲ့ဘုံဘုံတို့ဖိနှိပ်ထားတာမဟုတ်ပါဘူးဖတ်ကြည့်ပါအဲ့ဒီလိုလေးတိုက်တွန်းကြပါဘာဘာသာအဖွဲ့ကဥဆောင်ရေးဆွဲတဲ့မျိုးဆောင်ဥပဒေတွေဖြစ်တဲ့ကိုးကွယ်ရာဘာသာကူးပြောင်းခြင်းဆိုင်ရာဥပဒေလူဦးရေတိုးပွားနှုန်းထိန်းညှိခြင်းဆိုင်ရာကျန်းမာရေးစောင့်ရှောက်မှုဥပဒေမြန်မာဗုဒ္ဓဘာသာဝင်အမျိုးသမီးများအထူးထိန်းမြှားခြင်းဆိုင်ရာဥပဒေတလင်တမားစနစ်ကျင့်သုံးခြင်းဆိုင်ရာဥပဒေစတဲ့ဥပဒေလေးခုကိုပြီးခဲ့တဲ့လွှတ်တော်အစည်းအဝေးတွေမှာပြဋ္ဌာန်းနိုင်ခဲ့တာဖြစ်ပြီးဥပဒေအဖြစ်နိုင်ငံတော်တမရကလက်မှတ်ရေးထိုးအတည်ပြုခဲ့တာဖြစ်ပါတယ်
လူခွင့်ရေးအဖွဲ့အစည်းတွေနဲ့နိုင်ငံတကာကအဲ့ဒီဥပဒေတွေဟာလူတွေရဲ့အခြေခံလွတ်လပ်ခွင့်ကိုချိုးဖောက်တဲ့အတွက်မပြတ်ထမ်းဖို့တောင်းဆိုခဲ့ကြပါတယ်။မနေ့ကတဝဲမဘာသာပွဲကိုအမျိုးသားတွတ်တက်ရေးပါတီကကိုယ်စားလှယ်တွေလည်းတက်ရောက်ခဲ့ကြပါတယ်။သူတို့အနေနဲ့ထောက်ခံတာကြောင့်တက်ရောက်တာဖြစ်တယ်လို့အမျိုးသားတွတ်တက်ရေးပါတီအဖွဲ့ဝင်ဦးသက်ထွန်းကပြောပါတယ်။အဲ့လိုလဲဆိုကျွန်တော်တို့ဒီမျိုးသားဥပဒေဆိုတာရှိတဲ့နယ်ထဲလို့ထောက်ခံသိတဲ့နယ်လို့ကျွန်တော်တို့ကပါတာပါခင်ဗျာကျွန်တော်တို့ဘိုးဘွားတွေကိုလည်းဒီအရာတွေကိုအများထောက်ခံခဲ့တာပါကျွန်တော်တို့ကဝန်သာနုအချက်လိုက်ရဲ့မျိုးဆက်တွေပါပါခင်ဗျာ GCPA ထောင်ခဲ့တဲ့ဟိုဝန်သာနုအနယ်တွေအဲ့တော့ဒီဝန်သာနုအဖွဲ့တွေကနေဒါမျိုးတွေကရှိတဲ့နယ်လို့ကျွန်တော်တို့ကထင်တယ်ဒါမျိုးတွေကလည်းထောက်ခံပေးရမယ်မျိုးသားဥပဒေဆိုတာလည်းရှိတဲ့နယ်ဒါမှမဟုတ်ကျွန်တော်တို့ကဝင်ပါတာပါခင်ဗျာတတိုင်းလုံးအနေနဲ့ကျွန်တော်တို့တိုင်းတစ်ဖွဲ့လုံးကအားလုံးကိုယ်တော်ဝန်နဲ့ကိုပါတာပါခင်ဗျာပါတီရလည်းခွင့်ပြုထားပါတယ်ခင်ဗျာမျိုးဆောင်ဥပဒေပြဋ္ဌာန်းနိုင်ခြင်းဂုဏ်ပြုအခမ်းအနားတွေကိုပြည်내နဲ့တိုင်းဒေသကြီး14ခုလုံးမှာကျင်းပသွားမှာဖြစ်ပြီးချင်းပြည်နယ်တစ်ခုကသာကျင်းပဖို့ကြံရှိတယ်လို့သိရပါတယ်အောက်တိုဘာလ4ရက်နေ့မှာရန်ကုန်မြို့ကမဘာသာဆရာတော်တွေဦးဆောင်ပြီးနိုင်ငံလုံးဆိုင်ရာမျိုးဆောင်ဥပဒေအောင်ပွဲကိုကျင်းပသွားမယ်လို့သိရပါတယ်ရှင်